ဟိန္ဒူအမျိုးသားရေးဝါဒီဝန်ကြီးချုပ်နာရန္ဒရာမိုဒီဟာမဲဆွေစီယုံရဲ့မိဂေါ်အတွင်းမွတ်စလင်ဘာသာဝင်တွေကိုပြောင်ပြောင်တင်းတင်းပြစ်မှတ်ထားခဲ့ကြောင်းအိန္ဒိယရဲ့အဓိကအတိုက်ခံပါတီကရွေးကောက်ပွဲကော်မရှင်ထံဧပြီလ22ရက်တနင်္လာနေ့ကတိုင်ကြားလိုက်ပါတယ်ကမ္ဘာလူဦးရေအများဆုံးနိုင်ငံမှာဖွဲ့စည်းပုံအရဘာသာရေးလွှမ်းမိုးမှုကင်းတဲ့နိုင်ငံရေးကိုပြဋ္ဌာန်းထားပြီးရွေးကောက်ပွဲအတွက်လူထုခန်းစားချက်အပေါ်အခြေခံမဲဆွေစည်းရုံးမှုကိုတားမြစ်ထားပါတယ်။မိုဒီရဲ့တင်းမာတဲ့ဟိန္ဒူပထမနိုင်ငံရေးမူဝါဒဟာသူ့ရဲ့ရွေးကောက်ပွဲမဲဆွေမှုရဲ့အဓိကအစိတ်အပိုင်းဖြစ်ပြီးအိန္ဒိယရဲ့မွတ်စလင်ဦးရေတန်းနေရာကိုပြစ်ပယ်ထားတယ်လို့အတိုက်အခံတွေကစွပ်စွဲထားပါတယ်။ဘာသာရေးကိုပေါ်ပေါ်တင်းတင်းရှေ့တန်းတင်ဖို့ရှောင်ရှားလေရှိတဲ့ဝန်ကြီးချုပ်ဟာ BJP ပါတီရဲ့စာမျက်နှာ86မျက်နှာပါရွေးကောက်ပွဲကြေညာစာတမ်းအတွင်ဟိန္ဒူဆိုတဲ့စကားလုံးတစ်လုံးမှမပါအောင်ရှောင်ရှားခဲ့ပါတယ်။ရွေးကောက်ပွဲကော်မရှင်ထံတိုင်ကြားချက်အတွင်ကွန်ကရက်ပါတီရဲ့ NDA ရှိတဲ့အငင်းပွားပွဲရာမှတ်ချက်တွေကဘာသာရေးအတိုင်းအဝန်တစ်ခုကိုပြစ်မှတ်ထားပြီးရွေးကောက်ပွဲဥပဒေများကိုပြောင်ပြောင်တင်းတင်းချိုးဖောက်လိုက်တာဖြစ်ကြောင်းပြောဆိုထားပါတယ်။မဇိမာသတင်းများဆက်လက်တင်ဆက်နိုင်မှုအတွက်သင်ရဲ့ပံ့ပိုးမှုကိုလိုအပ်နေပါတယ်။ဒါကြောင့်အခုပဲပံ့ပိုးမှုကိုစတင်လိုက်ပါ။